ကျွန်တော်ခုပဲသွားမှာ Pattaya Holland လေး Pattaya Holland လေးတဲ့ sign block ကောင်းလဲဆိုလာစားတဲ့ကားတွေ show လိုက် Mercedes တွေ Ford Mustang တွေ Fortuner တွေကားကောင်းနေရွယ်ဈေးရောက်နေဈေးတယ် sign block ကောင်းလဲမသိဘူးကြာလာစားတဲ့ကားတွေ show လိုက် ကဲအားလုံးပဲမင်္ဂလာပါကျွန်တော်တို့ခုဆိုရင်ကင်မရာကနေထိုင်းဘက်ကိုပြန်ရောက်ပါပြီထိုင်းပြန်ရောက်ပြီ immigration မှာကျွန်တော်တို့ရောက်ကိုပတ်တရားစီထပ်ပေးရတယ်အခုကျွန်တော်တို့ထိုင်းဘက်ချမ်းပြန်ရောက်ရှေ့ဗီဒီယိုလူတဲ့မီဒီယာဒါဘယ်နယ်ဆက်လဲဆိုပုတ်ပက်နယ်ဆက်လို့ခေါ်ရဲခင်ဗျထိုင်းနဲ့ကင်မရာနယ်ဆက်လေးနယ်ဆက်မှာ volunteer လေးချို့တွေ့လို့ကျွန်တော်တို့ participate လုပ်ခဲ့ပါတယ်ဒါလေးကျွန်တော်တို့ share လူပြီးတော့ဒီအိတ်လေးဝယ်ခဲ့တာပေါ့နော်ဒါလေးအဲ့ဒီ share နဲ့ဝယ်ခဲ့ရပါတယ်ကင်မရာထိုင်းနယ်ဆက်ဂိမ်းမှာကျွန်တော်တို့ဘန်ကောက်မသွားခင်ကားစောင့်နေရတဲ့အတွက်အကင်လေးဆွဲလိုက်အောင်မယ်နော်စားလို့အရင်ကောင်းလားဒီနောက်ကြောက်ပါကျွန်တော်တို့ရောက်တဲ့ချိန်ညနေပဲရောက်နေတဲ့အတွက်ကျွန်တော်တို့ဒီဘက်မှာမအိတ်ချင်လို့ sharing ကားမရတော့လို့ပေါ့နော်ကျွန်တော်တို့ budget trader အနေနဲ့ sharing ကားအနေနဲ့သွားမှုလုပ်ထားတာအခုတော့ညနေပဲရောက်သွားပြီသက်ဆောင်လို့ရှိရင်ဒီမှာညအေးရမှာဆိုလို့ဒီမှာဘာမှမထူနယ်ဆက်မှာဆိုတော့ hotel မှာအေးရမှာစားကျွန်တော် private ကနားလိုက်ပါတယ်အကောင်မှာ rainbow တွေ့လား အချိန်ပြည့်ပဲရောက်အိတ်တဲ့သူလေးဒါကတော့ကားစီလာပြီးတော့ကျွန်တော်ဘန်ကောက်ကဟိုတယ်တစ်ခုပြန်ရောက်ပြီပေါ့နော်အဲ့ဒါအခန်းတော့ error ကျနေလို့ကျွန်တော်အောက်မှာကတ်ပြန်သွားလုံနေရပါတယ်အဲ့ဒါကိုစောင့်နေရပါကဲပြီးတော့ကျွန်တော်တို့ညစာသွားစားပါမယ်ပြီးလို့ရှိရင်တော့ club သွားမယ်အဲ့ဒါကျွန်တော် club သွားတော့မှာပါ Okay let's go ဒါတော့ကျွန်တော်တို့ night light သွားတာကိုရိုက်ထားပါအကယ်၍မကြည့်ချင်လို့ရှိရင်ကျွန်တော်တို့ဟို2မိနစ်နဲ့စက္ကန့်40ကိုကြော်လိုက်လို့ရပါတယ်ခင်ဗျSilhouettes of you are like a taunt. Never really know just what you ကဲကျွန်တော်တို့မနေ့ရောက်ပြီဆိုတော့နောက်တစ်မျိုးသွားမယ်အဲ့ဒါတော့ချွန်ဘူရီပါချွန်ဘူရီကနေအဓိကတော့ပတ်တရောက်သွားမှာပါကျွန်တော်တို့ခုဆိုဘန်ကောက်ကနေမောင်းလာတာ35မိနစ်တော့ရှိပါပြီကျွန်တော်တို့က booking လုပ်ရတဲ့အတွက်ပတ်တရမှာအခန်းရှာနေပါတယ်အဓိကတော့ booking.com ကနေပဲကျွန်တော်အဓိကရှာတတ်ပါတယ်ကျွန်တော်တို့ကတော့လူများလို့ပေါ့နော်ဟိုတယ်ခန်းမငှားပဲနဲ့ကွန်ဒိုတစ်ခန်းငှားလိုက်ပါတယ်ကဲတော့ပဲတော့အိတ်တဲ့ကောင်ပါတယ်ကျွန်တော်ဒါဘန်းဆန်ရဲ့ seafood club ကိုသွားမှာပေါ့နော်ကျွန်တော်တို့အဓိကတော့โอเคကျွန်တော် seafood club ရပါပြီ seafood club လာစားရတာပါကားစားမယ်နာမည်က seafood club Okay,ကျွန်တော်တို့ဝင်ကြည့်အောင် seafood club မှာပါရှိတယ် Oh my god အားချက်ကဒါ core fish တွေရောကျွန်တော်တို့တော့တောင်းနေတွေ့ငါရှက်တွေရော Oh my god it's not shark တောင်းရှိရ okay တွေပါလိုချင်တာဒီမိုတွေရောရှိရောငယ်ချင်း say hi Oh my god ဒီမိုတွေပါအများကြီးရောက်ပြီလူချီပါလားဒါကတော့ကျွန်တော်တို့ seafood club ရဲ့ဆိုင်နဲ့ရောက်တာနဲ့မြင်လိုက်တဲ့မြင်ကွင်းပေါ့နော်မိုးရသည်မလို့မိုးရွာတော့မဲ့ပုံစံအနေထားမျိုးတွေ့ရတယ်ဆိုင်ကတော့အကျယ်ကြီးပဲလာစားတဲ့လူတွေအတွင်းရောက်ပြင်တော့တော်တော်များတယ်ဆိုင်ပြင်စင်လေးကလည်းတပ်ပုံရိုက်လို့ကောင်းတယ် Oh my လေတိုင်းအဲ့ဒါ reference ဆောက်ရန်စီလို့ကောင်းတယ် Oh လဲသွားပြီဒီဆိုင်ကတော့နွေရသည်ဆိုရင်တော့တော်တော်လှမှာဗျလောက sea view နဲ့ကြည့်ပြီးစားရတာကမ်းခြေမှာစားရ free ရတော့မိုက်တယ်ကဲ price စားကောင်းလဲမှားစားမယ်ဖွင့်ကြည့်လိုက်ချောင်းအစားမှာ seafood တွေများမှာ seafood ကြိုက်တဲ့လူတွေဒီဆိုင်လာတင်ပါတယ်လိုက်ပို့ပေးတဲ့ငွေချင်းတွဲပါကျေးဇူးတင်ပါတယ်စံငယ်ကောင်လေးထည့်ပြီးဒီမှာစံငယ်ကောင်လေးမှာအခုလောလောလေးတော့ဆော်မရှိသေးဘူးเนาะဒီမှာဆော်ပြောက် Okay မှာကျွန်တော်ကြိုက်တဲ့ကျွန်တော်ခေါ်ရင်တော့စလုံးလို့ခေါ်တာပေါ့เนาะအဲ့ဒါမိုင်သားဦးရမ်းမိုက်တယ်ဟုတ်တယ်မိုင်သားဦးလည်းပါတယ်စလုံးလည်းပါတယ်ရိုးငါးဦးလည်းပါတယ်ဥသုံးမျိုးပါတော့သူတို့ကပြောတယ်ဟိုမှာကျွန်တော်ဒီ menu မှာတွေ့လို့မှားလိုက်တာ
ဒီဟာလေးပေါ့ဒါတော့ best တွေပေါ့ Okay မှားရတဲ့ဝါရီဆုံးပြီးတော့စဆွဲမယ်ကျွန်တော်အတိုက်ဆုံးဥရရနဲ့စဆွဲမယ်အားပို့ထည့်ပြီရိုက်တယ်ဟမ်ကောင်းလားမကောင်းလားမသိဘူးဒီကူကတော့ဘာမှမဆိုကောင်းပါရဲ့ဆိုတော့စားရင်တန်လန်းနဲ့မိုးရွာလို့ကျွန်တော်တို့အပြန်နဲ့အထက်ကိုပြေးလာရပါသေးတယ်ပြီးတော့ကျွန်တော်တို့ပေးရှင်းပါမယ်ဘယ်လောက်ကြာလဲကြည့်လိုက် Oh my god 2900 0ကြည့်ရောနော်ကြည့်ချက်ပြီးစားပြီးတော့အပြင်မှာဗီဒီယိုလေးဓာတ်ပုံလေးထွက်ရသေးတယ်ရှုခင်းနေရလဲအရင်ကောင်းတယ်အရင်လှတာကျွန်တော်တို့တွေ့ရတာပေါ့နော်ဓာတ်ပုံရိုက်တဲ့လူတွေအကြိုက်ပဲသူတို့က seafood club ဆိုတော့ဒီပင်လယ်ကလှတဲ့ငါးလေးသူတို့သေချာမွေးထားတွေ့ရတယ်ကျွန်တော်ထင်တယ်ရာသီဥတုကောင်းတဲ့ချိန် high season ဆိုလို့ရှိရင်ဒီဒီဇိုင်းလုံးကအစားတဲ့ customer တွေနဲ့လုံးဝပြည့်နေမှာသေချာတယ်ပြီးတော့လေသူတို့နောက်ထပ်ချစ်ဖို့ကောင်းတဲ့ငါးတစ်မျိုးလည်းမွေးထားသေးတယ်အဲ့ဒါတော့နီမိုငါးပေါ့နော်ဒီငါးတွေမွေးလို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကုန်ကျစရိတ်တော်တော်များပါတယ်ကျွန်တော်တို့ seafood club ကကန်ဂျီပေါ့နော်ဒါကတော့ပတ္တရာနားမှာပဲ Okay ကျွန်တော်တို့စားပြီပတ္တရာသွားမယ် sign block ကောင်းလဲဆိုလာစားတဲ့ကားတွေရှိုးလိုက်မာစီဒီတွေ 4 master တွေ test လာရအောင်ပါတယ်ပြန်တယ်ဘူးရစားလို့လည်းပြီးပြီဆိုတော့ကျွန်တော်တို့ပတ္တရာကိုဆက်သွားရအောင်ကဲကျွန်တော်တို့ဘန်းဆန်ရောက်ပြီးတော့ပတ္တရာကိုတိတ်မမောင်းရပါဘူးနိုင်ဝက်လောက်မောင်းတာနဲ့ထပ်ရောက်ပါတယ်မှာကျွန်တော်ငှားထားတဲ့ကွန်ဒိုခန်းဝင်ကြည့်လိုက်ပတ္တရာရောက်ပြီဒီမှာကိုကြီးငှားပေးထားတဲ့အခန်းပါပြန်လိုက်ကြည့်လိုက်ကျွန်တော်ဒီမှာ FA အဲ့တဲ့နေရာမှာ join ကြည့် join account နဲ့ join လုပ်ရတယ်ညကြရင်ပတ္တရာအချောင်းမတည်းခေါ်ပေးမယ် join ကြည့်ဒီမှာ bedroom တစ်ခုမီးရOh, she's trying that lint here. She's trying that. My children. I can't buy it. That's not bad. Baby man. Diana. Okay. Nó khám bảo vào đấy. Anh ấy. Pattaya này lại toàn mà. Look at me. Say hi. Hi. Pattaya toàn hả? Rabbit, Mina. Okay. Mà. Lát gì này mà chạy. Lao vậy à? Rabbit gì này chả vậy. အခက်မှာရေခွင်အကြီးလဲပါသေးတယ်ဗျကျွန်တော်မနေ့ကမှထပ်ပြရအောင်အခုဆိုကျွန်တော်တို့ခဏနာယူပြီးပတ္တရာညစီသွားအောင်မှာပတ္တရာဟိုလမ်းလေးပတ္တရာဟိုလမ်းလေးတဲ့ Walking Street လားလိုက်ဆွဲတဲ့ one မဟုတ် Walking Street မဟုတ်သေးဘူးလမ်းမိုက်ပါလားဆိုတော့ပေါ်ကာရီလိုက်ဆွဲလမ်းလားရဲနောက်ခါလိုက်ဘူးရောက်ချင်လားသွားမယ်လေတဲ့ဘာကြောင့်တနိုင်ငံလုံးကတစ်ကမ္ဘာလုံးကလူတွေကထိုင်းနိုင်ငံကိုတွားရောက်လဲပတ်ချင်တာလေထူးသဖြင့်တော့ပတ္တရာပေါ့နော်ပတ္တရာညဈေးဆိုတာအကုန်လုံးလူအပ်တာအကုန်လုံးရတဲ့ညဈေးလို့ပြောလို့ရပါတယ်။လုံးဝတညလုံးမအိပ်ကြဘူးပါတီတွေတွားကြတယ်ကလပ်တွေတွားကြတယ်ပါတိုင်းတွေတွားကြတယ်အထူးသဖြင့်ဒီနေရာကို16နှစ်မပြည့်သေးတဲ့လူငယ်တွေမတွားသင့်ဘူးဒီမှာကပ်ပြားကင်ပြီးလူတွေကပြကြတယ်မိန်းမမရှောင်ယောက်ျားမရှောင်ကျွန်တော်တို့အတွဲတွေတွားနေရင်တော့မှကျွန်တော်တို့ဒီကက်ကြီးကင်ပြီးတော့မဖွဲမရလိန်ဆက်ဆန်တဲ့ပုံတွေအများကြီးဟို position မျိုးစုံတွေကိုလာပြတယ်ဝင်လိုက်ပါအထဲမှာပါရှိရညာရှိဆိုပြီးမြူဆွဲကြလိမ့်မယ်တကယ်တမ်းပျော်ခြင်းတဲ့လူတွေဆိုလို့ရှိရင်တော့တကယ်တွားသင့်ပါတယ် recommend ပေးပါတယ်လို့ပြောမယ်ဆိုသူတို့ကကျတော့ night entertainment ကလုံးဝအဓိကဖြစ်တယ်အမှကျွန်တော်တို့တနက်ပြစ်ချင်တဲ့လူတွေကြလဲ AC မှာတနက်ဝယ်ပြီးတော့ပြစ်လို့ရတယ်သူတို့က fan ဘယ်လိုပြောမလဲ gun shot ပုံစံလေးမျိုးကျွန်တော်တို့တော့မပြစ်ခဲ့ဘူးဒီကတော့တပုံရိုက်ချင်တယ်တနက်ပြစ်နေတာကိုဗီဒီယိုလေးရိုက်ပြီးတော့တင်နေတယ်ဒါပေမဲ့ကျွန်တော်နိုင်ငံနဲ့လုံးဝအဆင်ပြေတဲ့အတွက်မရိုက်လာခဲ့ပါဘူးကျွန်တော်တို့ပြဿနာတက်နိုင်ပါတယ်မရိုက်ဖို့အတွက်တိုက်တွန်းခြင်းပါတယ်ခင်ဗျ
ဒီ walking street လမ်းမပေါ်မှာကျွန်တော်ထူးဆန်းတဲ့အစားအသောက်တွေအများကြီး try လုပ်ရတယ်ပစွန်အစိမ်းစားတာတို့ဒီအစိမ်းတောင်မှာကျွန်တော်အရှင်ပေါ့နော်အရှင်ကိုအရှင်နဲ့တူစားတာတို့ဒီကင်းမွန်အရှင်တွေကိုအချင်းခွက်တဲ့ထည့်ပြီးတော့စားတာတို့အဲ့လိုမျိုးလေးလုပ်လေးရှိတယ်တခြား chemical တို့မွေတို့ဆိုတော့အစုံမျိုးရှိရခင်ဗျပြီးတော့ကျွန်တော်လမ်းသွားရင်းနဲ့ကျွန်တော်လက်ဝဲပွဲလေးကြည့်လို့ရတယ်စိတ်ပိုင်ကိုယ်တိုင်တက်ထိုးလို့ရတယ်ဗျဒီလမ်းမှာတော့ကဘာလက်ခီးသွားတွေကိုနီးလန်းမျိုးစုံနဲ့ဆွဲဆောင်ထားပြီးတော့လူတွေမလာခြင်းအောင်ပုံစံမျိုးစုံနဲ့ဒီလိုပြောမလဲဆွဲဆောင်မှုရှိများရအကုန်လုံးနဲ့သူတို့ကဆွဲဆောင်ထားတယ်ပါတီပြည့်ပြည့်အတွက် night club ဆိုတာလည်းအစုံမျိုးတွေ့ရတယ်ကျွန်တော်တို့ဒီထဲမှာchocolate တွေမဟုတ်ပါဘူး club မျိုးစုံဆိုလို့ရှိရင်ရှေ့မှာမျိုးသမီးတန်းရတန်းစီပြီးတော့ခင်ဗျားကိုပုံစံမျိုးစုံနဲ့မြူဆွဲပြလိမ့်မယ်ပုံစံတင်းပုံစံနဲ့သူတို့ចောင်းသူပုံစံလေးဝတ်ထားတယ်အနောက်နိုင်ငံသား club တွေလည်းရှိတယ်အမှဆိုလို့ရှိရင်လုံးဝပြောတာပုံစံသမားတွေအကြိုက်ပေါ့နော်အမှဒီဇိုင်းမျိုးစုံနဲ့တွေ့ရမှာသူတို့ရဲ့ club တင်းနဲ့ light ဖက်တဲ့ဝတ်စားတွေဝတ်ပြီးတော့အရှိမစောင့်ပြီးတော့ခင်ဗျားကိုခေါ်လိမ့်မယ်ခင်ဗျာအမှကိုကတော့ကိုအကြိုက်နဲ့ကိုရွေးပြီးတော့တက်လို့ရတယ်ထူးသဖြင့်တော့ဒီဘောမှာရုရှားသူလေးမှန်ပေါင်ထဲမှာခင်ဗျားကိုကားပြနေတယ်အဲ့ဒါခင်ဗျားရက်ကြည့်နေလို့ရှိရင်ခင်ဗျားအောက်ကနေချက်ချင်းလာခေါ်မယ်အဲ့လိုကောင်မလေးကိုလိုချင်သူတို့အထဲမှာရှိတယ်ကဲပျော်ခြင်းလူကတော့အထဲဝင်လိုက်သွားရုံပါပဲအထဲမှာခင်ဗျားတို့ပျော်ဖြေနည်းပုံစံမျိုးစုံနဲ့ခင်ဗျားတို့ပျော်ဖြေပါလိမ့်မယ်ကဲလမ်းလျှောက်ရတာမော်ပြီဆိုလို့ရှိရင်ကျွန်တော်တို့ seafood ဆိုင်တွေမှာ seafood စားလို့ရတယ်အစားအသောက်ကတော့မျိုးစုံပေါ့နော်ကျွန်တော်အိန္ဒိယအစားအစာတွေလည်းပေါ်တယ် seafood တွေလည်းပေါ်တယ်ပြီးရင်တချို့ Thai food တွေလည်းပေါ်တယ်ပေါ့နော်ကဲကျွန်တော်လမ်းလျှောက်လို့ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အကြိုက်ဝီဆိုင်သွားမှာပေါ့နော်ကဲလိုက်ကြည့်လိုက်အောင်ဝီဆိုင်မှာဘလိုတွေရောင်းလဲဘာတွေရှိလဲဆိုတော့ကျွန်တော်ကြည့်လိုက်အောင်ကဲ stoner တွေကြိုက်တဲ့ဆိုင်ကိုရောက်ပြီအထဲကိုဝင်ကြည့်အောင်အထဲမှာဘလိုတွေရှိတယ်ဘာတွေရှိလဲအဲ့မကြည့်ခင်အပြင်မှာဈေးကဘယ်လောက်ကနေစားလဲဆိုတော့ကျွန်တော်ချက်ကြည့်လိုက်အောင် Oh my god ဈေးတော့အနည်းဆုံး250နဲ့စားပါတယ်3 rand 250စားတော့ကဲကျွန်တော်ထဲဝင်ကြည့်ရအောင်ဒီမှာဘူးထဲမှာပေါ့နော်အမျိုးစားတော့အများကြီးရှိတယ်ကိုကြိုက်ရအကြိုက်နှစ်သက်ရရွေးလို့ရပါတယ်ကျွန်တော်တွေ့တာတော့ဝီတောက်ကြီးမပြဲခြင်းတဲ့သူတွေအတွက်လုံးဝ happy mood stever ရှိတယ်အဲ့ဒါတော့လုံးဝ try သင့်တဲ့အရာပေါ့နော်ဆေးရရှိ What do we do? We done ကျွန်တော်လမ်းသွားရင်းနဲ့မတောက်ချင်ဘူးဆိုလို့ရှိရင်ဆိုင်ထဲမှာလုံးဝတောက်လို့ရတယ်အဲမှာပြင်ဆင်တာလုံးဝ share ပဲရုပ်တရားလည်းလုံးဝ collection လေးထားပေးထားတယ်ပြဲဝရင် BR တွေပါဝယ်တောက်လို့ရတယ်ကျွန်တော်ကတော့လုံးဝစောက်ရမ်းကြိုက်တဲ့ဆိုင်လေးလုံးဝပြင်ဆင်ရတော့လုံးဝနီယွန်ရောင်လေးနဲ့ကျွန်တော်တစ်မျိုးဆန်းတောက်လို့ရအောင်လည်းသူတို့ပြထားရရှိဒီမှာဈေးနှုန်းတွေကလည်းအမျိုးအစားအများရှိရတဲ့အတွက်ကြိုက်တာရွေးချယ်လို့ရတယ် Before we smoke what do we do? You go say let's shower. Silhouettes of you are like a taunt. Never really know just what you want. With you I don't ever feel calm. I can feel the sweat inside my palms. Play with me like cats and a string. You don't understand the pain it brings. You don't ever wanna give me wings. You don't ever wanna set me